အခန်း၁၉နေရတကာမှာပညာရှာစာအုပ်များမှရသောပညာဘဟုတုတကိုဘဝမှရသောပညာဘဟုတုတဖြင့်ဖြည့်စည်းရ၏ဟေမလီတန်ရိုက်မာဘီ1845-1919အမေရိကန်စာရေးဆရာအက်ဒီတာကျုပ်ဟာတီထွင်သူမဟုတ်ပါဘူးကျုပ်ကိုယ်ပိုင်တီထွင်တဲ့ဆိုလို့ဓာတ်ပုံပညာတစ်ခုပဲရှိပါတယ်ဟုသိပ္ပံပညာရှင်ကြီးသောမတ်အက်ဒီဆင်ကပြောဖူးသည်ထမ်းမှရှင်းပြရန်မေတ္တာရခံသောအခါသူကသူ့ကိုယ်သူနှိမ့်ချပြီးမှန်ကတော့ကျုပ်ကရင်မြှုပ်နဲ့တူတယ်ပညာသာရမယ်ဆိုရင်အတွေးခေါ်ဘုသူတတွေကိုနေရာတိုက်ကစွန့်ယူတယ်ဟုပြန်ပြော၏မှန်သည်တို့တက်ကြည်ပွားမှု၏ဖလိုဝက်ချက်သည်ရောင်းနေသည်များနေရာတိုက်မှအတွေးခေါ်ဘုသူတများကိုရင်မြှုပ်ခဲ့သောဆိုယူချင်းပဲဖြစ်၏ကမ္ဘာသမိုင်းတွင်အီမာဆင်ဘရက်စကင်ဘီချာလူစပယ်တော်ယူဖီလစ်ဘလော့ဆော့သောပုဂ္ဂိုလ်ကျော်တို့သည်ပညာဘုဒ္ဓတများကိုနေရာတိုင်းမှအမြဲတမ်းရယူကြ၏သူတို့သည်လူသား၏အကသတ်မဲ့ကြီးပွားတိုးတက်နိုင်သောစွမ်းရည်ကိုကျွေးမဲ့ယူကြည်ကြသည်လောကသဘောနှင့်လူသဘောတို့သည်လူသားတို့၏ကြီးမြတ်သောဆရာများဖြစ်သည်ဟုယူကြည်ကြသည်ထို့ကြောင့်လူသားများနှင့်အရာဝတ္ထုများထံမှစွာအားနှင့်ကြွယ်ဝချမ်းသာမှုတို့ကိုထုတ်ယူပြီးနောက်လူလောကတစ်ခုလိုအားပြန်လည်ဝေငှားရဟုသောရည်ရွယ်ချက်သည်သူတို့၏ဘဝပိတ်တံဝန်ဖြစ်ကိုကိုကိုတို့တဲ့ကြည်ပွားလိုသောလူများစုကြီးအဓိကပြဿနာမှာအာလုံးသောပညာဘဟုတုတတို့သည်စာအုပ်များ၏ဖွင့်တစ်ဖက်ကြားနိုင်သာတရှိသည်ဟုယုံကြည်နေကြခြင်းဖြစ်သို့တော်လည်းလောကတွင်တကယ်ကြည်ကျဲသောပညာရှင်များနှင့်သုခမေများကမူသူတို့စီပူထားသောပညာဘဟုတုတတွင်လူလောကလူသဘောကိုကျေစုတင်ကြသည်ရုပ်ရှင်သောဘဝစာအုပ်ကိုပြုစုသူခြားဝကနာကနယူးယောက်မြို့ပြင်အစည်းအဝေးတစ်ခု၌ကျုပ်ကခမည်းတော်ကိုကြည်တဲ့အခါခမည်းတော်ရဲ့မျက်နှာတိုင်းကိုစာအုပ်တို့ရဲ့စာမျက်နှာတစ်မျက်နှာလိုမြင်တယ်တချို့မျက်နှာတွေကိုကြတော့စာအုပ်တို့လိုမြင်တယ်ဒါကြောင့်ကျုပ်ဟာလောကမှာစာအုပ်ထက်ကမျက်နှာထက်လူတို့ရဲ့မျက်နှာကိုသာပုံပြီးဖတ်ရှုတယ်ဟုပြောခဲ့ဖူးသည်။မှန်သည်လောက၌အကြီးဆိုးတက်ကတူသည်အလွန်တရာလူစီကားသောလမ်းမကြီးဖြစ်၏။ကြီးဆိုးစာအုပ်သည်လူလောကကြီးဖြစ်၏။သို့ဆိုလျင်မိတ်ဆွေသည်ခြားဝကနာကဲ့သို့လောကမှာအကြီးဆိုးတက်ကတူကိုတက်ဖူးပါသလား။ကြီးဆိုးစာအုပ်ကြီးကိုဖတ်ဖူးပါသလား။လမ်း၌တွေးရသောလူများ၏မျက်နှာကိုများဖတ်ရှုပြီးထိုလူများ၏ဇယိုက်ဝါသနာနှင့်စိတ်နှင့်စိတ်ထားတို့ကိုလေးလာဖူးပါသလားကျွန်ုပ်တို့သည်နေ့စဉ်နေ့တိုင်းလူမျိုးမျိုးနှင့်တွေးဆုံနေကြရသည်ထိုလူများ၏ရိုးသင်ချာနာမှုစိတ်သဘောထားကွဲပြားမှုတို့ကိုပဋိဌာပြီးလေးလာကြည့်ခြင်းအဖြစ်တန်ဖိုးမပြားနိုင်သောပညာကိုရရှိနိုင်သည်လူသဘောကိုကောင်းစွာသိရှိနိုင်သည်ဤနည်းအဖြစ်မိမိ၏စူးစွမ်းလေးလံမှုစွမ်းအားရွှေမြေခိုင်မှုစွမ်းအားနှင့်စင်ချင်ဆိုးပြတ်မှုစွမ်းအားများတိုးပွားလာနိုင်၏ခေါင်းဆောင်ကောင်းတို့၏အဓိကအရေးချင်းသည်လူတစ်ယောက်ကိုတစ်ချက်စောင့်ကြည့်လိုက်တာနှင့်ထိုသူ၏စိတ်နှင့်စိတ်ထားကိုခံမှသိရှိနိုင်ခြင်းဖြစ်သည်ယင်းသို့သိရှိနိုင်လျင်မိတ်ဆွေသည်မိသည့်လို့ကိုပင်လို့လို့ထူးထူးခြားခြားကြည်ပွားအောင်မြင်မှာသိချာ၏ကမ္ဘာကျော်စီးပွားရေးလုံငန်းရှင်ကြီးမာရှယ်ဖီးသည်မူထံများ၏အာဏာချက်နှင့်အသာချက်များကိုကဲခတ်လေးလာပြီးနောက်မှသိလျော်သောလုံတောင်ဝန်များကိုပေးအပ်သည်။ဤသို့ဖြင့်သူ့လုပ်ငန်းကိုစီမံခန့်ခွဲရာ၌အလွန်ကြိုးရှိခဲ့သည်။ကျုပ်ကလူတစ်ယောက်ကိုကျုပ်ဗန်ရဲ့ဒုတိယဥက္ကဋ္ဌခန့်ချင်ရင်သူ့ကိုညှဆာဆာဖိတ်ခေါ်ပြီးစကားတွေပြောခိုင်းတယ်။ကျုပ်ကသူ့မိတော်လောက်ကိုပဲဒိုဒိုနဲ့လူရင်းပြန်ဖြေတယ်။အများအားဖြင့်သူ့စကားကိုပဲအညီပြီးနားထောင်နေတယ်။ဒီလိုနဲ့သူ့အီချင်းကိုသူအမူအရာသူစကားတွေကတဆက်သိအောင်လုပ်တယ်ဟုဗန်လုံငန်းရှင်ကြီးဖရန့်ဗန်တာလက်ကပြောဖူးသည်ဤနည်းကိုအခြားစီပေါ်ရဲ့လုံငန်းရှင်ကြီးများလည်းမကြက်ခဏကျေတိုးကြ၏စီပေါ်ရဲ့လုံငန်းမှပါမဟုတ်အခြားမြည်သည့်လုံငန်းနိုင်မစိုးကျေတိုးနိုင်သည်လူကက်ကချစ်ဖြစ်အခြားသူများချောင်းကိုသိနိုင်သလိုမိမိတို့ဆင်ချင်ဆိုးပြညာထက်မြက်ခြင်း
Mimi, Tony Chenny, Anne Chemiago, Pimpy Nation Dihudo, A Joji Zigule, Yashinai. Tinoto, do you have a mealu daddy? Tinoto, then Gaza to Kuzi Pity. So so Ludi Billy, Tapo Shizu, then Gaza Pinady. Ubama, Messuidi, Falsago, Tete Miata Yuda, Sadlo Dadu Subazo. Bosolie, Falsago, a launch you may model the Ua Tuya Doka. Todu di, Messuidue, Tapo Shito, then Gaza be pity. Messu Nibe, Pelope Yuda Yuda. Biodadu, Mamma Gadu near Tuya Doka. Todu di, Messuidue, Potado, then Gaza be pity. A Mijado Bogu di, I mean, Jedo Boko to it, then Gaza pity. Bin Dodu, Set that Dodu, Sit that Jar Dodu, Atta Jidodu, Drata Dodu, Todu Alo Dodi, Messu to it, then Gaza to GP. Messu di, Lubon Tondo Chibi Dusu Pudole, Lagondo Tama, Midi then Gaza Mia Mia Husuline, Tuchedi, Messu Nine, Lutampo, Luta Boago, Malila Doja Pity. ໂຕພິເລຍຍະນີມາສາຢູ່ລູບົວຕັກກະໂຕໂຕແດປາໂຕດະມຍາລູມຍາອີມຽນນະອຫມູຍາປ້ຽວສົນເນອະລົກກັນໂຕໂກເລລາຈີບາຕະຫຼາດໂຕຖູຈາດໍຍາລາມຍາຢາຊິລາບາເລມີຈົນໂຕດີໂກແທ້ຕາໂຕມຍາທໍາມະທໍາກະໂກແທ້ເນຈາໂຕມຍາທໍາມະແລອະມຍາຈີເລລາຢາຊິແນດີລູດຽວດີອະຊິນຍາຊິນຍາເນຈາດໍແລສິກູຍັນກະອະລອນແທ້ມຽນດີດາດີ ထို့သူသည်အချမ်းလိုအပ်သောအရေးချင်းတွေချုပ်တက်နေသောကြောင့်သာဆင်းရဲနေခြင်းဖြစ်သည်ကိုတွေ့ရလိမ့်မည်လူသဘောသည်ကိုမကျဲလျင်နေခြင်းသည်ကိုမကျဲသူကိုမချီးကျူးခြင်းကယ်၍အပြင်ပန်းအားဖြင့်ကိုမကျဲသူတယောက်အားနေကလေးလာကြည့်လျင်သူ၏ထူးခြားသောအရေးချင်းများကိုမြင်လာနိုင်သည်အင်းဤဖြင့်ကိုမကျဲသူထံမှကို့အတွက်ကြိုကြိုစုရရှိနေသည် တို့တဲ့ကြည်ပေါ်သောလူငယ်များကိုလေးလာကြည့်တော့ခါသူတို့သည်အယူမသိကြအားတမကြည့်ကြပညာလိုချင်ကြသည်ထို့ကြောင့်မိမိစိတ်ကိုဖြူစင်ပွင့်လင်းစွာထားပြီးရရနေရာမှာပညာယူကြသည်ပမာဆိုသောသူတို့သည်တတရည်ညှိနှင်းတူကြသည်လှဲလိုများထံမှအဟာရရယူ၍လက်ရှိရည်တည်နိုင်အောင်မိမိကိုယ်ကိုစောင့်တည်ကြသည်ကွယ်လွန်သူသမတလင်ကောကပျော်ဖို့သည် သူစကားမှာလူငယ်တယောက်တည်းကြီးပေါ်လန်းဟာမိမိတန်းနိုင်တဲ့နိလမ်းမှတ်တမ်းမျိုးကိုပို့ပြီးတိုးတက်ကောင်းမွန်အောင်လုပ်ဖို့ပဲအဲ့ဒီလိုလုပ်တဲ့အခါမှာလဲငါ့ကိုပဲသူတွေဘယ်ရာတွေကဟာတာနှောက်ရှက်နေတယ်လို့ဘယ်တော့မှသာတဲ့မဖြစ်ပါနဲ့ဟူ၏အင်းဒီလန်းဒီလင်ကုန်းကိုတိုင်တယ်လို့တိုးအိတ်ကလေးမှာအပြူတော်တို့ရောက်နေတော့နိလမ်းပင်ဖြစ်သည်မိတ်ဆွေလဲသူ့လိုပင်မျက်စိကိုဖွဲ့င
ตัวเมียลูดีเปล่าดากูน่าทำดีกูจะเจ้าชีตัวสกัดด้วยกูสู้อยู่แต่พูดอะไรพี่ดีรักกันด้วยจับปีนยาแต่ปีนยาลูลูลลลไม่ต้องแค่ยาเป็นเหตุจีบอันนี้ดูด้วยแต่บูจีชีดีกูไปวันจีกูเสียจีไล่ปากกาทุกตัวลูซามิวด้วยแน่เนี่ยเมียตัวยาบาลีมีลูดีเอาดีจับปีนยามาจ้าตัวโตเลยตัวดีตัวเสวยซาตัวบาดายามียากู สาวมีมาเดเซลีลาดีลูเดมาเดเซลีลาดีอินิพีตุดีสุบบาตายามยาดีทุกจวนจันทุพีลาดีโลกาจีดีพ่อเด็กตุจีพีดีไม่สุดีเป็นยามาเป็นนี่เป็ปปาวงจิมยูมาเป็นนี่ปิญญาตาเด็กลูกชิลีพ่อเด็กตุไหนเอชิมุยแต่อยู่ไหนดีแต่แกรู้จันทุอาลูดี พอเด็กตัวจีมูลาดังจังทำยาพิจารดีพอเด็กตัวด้วยจันทุตัวเต็งยูเซียดูเอ็มยามยาชินีดีเต็งงั้นซะยูเซียดูเอ็มยาจีชินีดีพอเด็กตัวด้วยแต่พอว่าเทียลูมยานี่ไอยาวัตถุด้วยชินีจารดีเย็นดูดีจันทุตัวด้วยเอ็มยานี่พัฒนาต่อสาวจีพีดีเย็นสาวจีก้าจันทุตัวลาเล่พัชุเล่ เล่นอะไรหูยอ่ะเสียงเพี้ยคนนี้ดีทุกเจ้าเมื่อสิ่งก็เพี้ยน้าก็เสียบีผิวเส้นเปลี่ยนตัวสีทับเพี้ยอ่ะใครเล่นเมียก็อายุบ้าแต่เสียงมี
ยังเจอตัวลูดาเตียเอเพ่ลูดาจีบวานในบาลีเอ็มมี่อีพูดจาหล่อตัวลูบัวกูไปเจอชินีเพียวเป็นนิยาดนี่ We'll be right back.